မင်္ဂလာပါခင်ဗျာ SMS ကမှာအားလုံးကြိုဆိုပါတယ်ဒီနေ့မှာကျွန်တော်ထုံးစံတဲ့ unboxing လုပ်မှာဖြစ်ပါတယ်ကျွန်တော်ဒီနေ့ unboxing လုပ်မဲ့ဘိန်းကတော့ကျွန်တော် Twitter နဲ့ထုတ်ထားတဲ့ Predator မောင်းနှိမ်ဘိန်းဖြစ်ပါတယ်ဒီနေ့ဒီဘိန်းလေးကိုအားပေးထားတဲ့ customer တော့ကျွန်တော်မြကြီးညာမျိုးကကိုမျိုးကျော်သူဖြစ်ပါတယ်အဲ့တော့ကိုမျိုးကျော်သူလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်ထုတ်ကြည့်တယ်အဲ့တော့ဒီမှာဗာနေကြထုံးစံတိုင်းမှာကျွန်တော် frame ကိုခွေတွဲပါမယ်ထုတ်ပါမယ်အဲ့တော့ဒါလေးကိုကျွန်တော်ခွာကြည့်လိုက်ကဲဒါဆိုတော့ဒါကျွန်တော်တို့အပေါ်ကသူ့ကာထားတဲ့ cover လေးခွာလိုက်ပြီပေါ့နော်ဒီဘိန်းကကျွန်တော်တို့ဒါ Twitter Predator ပေါ့နော်ကျွန်တော် customer မှာထားတာ strand S6 splash နဲ့ပေါ့နော် strand S6 ပတ်လည်နဲ့ဒီအရောင်းတော်တော်လှရကျွန်တော်တို့အရင် unboxing လုပ်ခဲ့တဲ့မှာမပါသေးကျွန်တော်ပြီးမှအနီးကပ်ပြပေးမယ်သူကဒီ holographic ကိုတဝက်နဲ့ရေစုပုံစံမျိုးပေါ့နော်အဲ့တော့ကျွန်တော်လည်းသူစင်တဲ့ပုံစံလေးတွေဒီ pass လေးတွေကိုအတူတူလိုက်ကြည့်တယ်ကဲဒါဆိုရင်တော့ကျွန်တော်ဒါ sheet ခွေတွေပိုင်တက်မယ်ပေါ့နော်စာစင်တော့မယ်ဒီကောင်ကဒါ holographic ပုံစံမျိုးပေါ့ကြည့်မယ်ဆိုရင်ကျွန်တော်ရောင်ပြီးတော့လှတယ်ကြောင်းအဲဆိုတော့ကျွန်တော်ရှေ့ခွေတွေလက်ကင်တွေတက်ပြီးသွားပြီပေါ့နော်ဟောထိုင်ကုန်တွေတက်ပါမယ်ကဲဒါဆိုရင်တော့ဒါကျွန်တော်တို့အကုန်လုံးတွဲပြီးသွားပြီပေါ့နော်အကုန်လုံးတွဲပြီးသွားပြီကျွန်တော်နဲ့အတူတူဒီဘက်ဘေးက pass လေးတွေဘာလေးသုံးထားလဲဆိုတော့လိုက်ကြည့်လိုက်နောက်ကြီးက SRAM သုံးထားပါတော့ဒီကောင် SRAM S6 ပတ်လဲပေါ့နော်ဒီ cassette တွေပါလဲ SRAM သုံးထားတယ်ကျွန်တော်တရားတော့ massive recon ပေါ့နော်ခွေကကျွန်တော်တို့ retrospect ကျေဒီဘောက်ခွေသုံးထားပြီဗျဒီမှာရှေ့မှာဆိုလဲကျွန်တော်တို့SRAM S6 crown သုံးထားတယ် depth bottom bracket နဲ့ပေါ့နော် SRAM S6 ပတ်လဲပဲဒါတော့ကျွန်တော် Twitter Predator ရဲ့ကျွန်တော် carbon frame ပေါ့ဒီကောင်နှစ်ရောင်ဆက်ပုံစံမျိုးပေါ့နော်တော့ Twitter air foul ပေါ့နော် air foul သုံးထားတယ်အဲတော့ retrospect ရဲ့ carbon hub ကိုသုံးထားပါတယ် foci bearing ပေါ့နော်ဒီ hub မှာလည်း retrospect ရဲ့ carbon hub ကိုသုံးထားပါတယ်အဲမှာလည်းသူက strand right strand level ကိုသုံးထားတယ်ပေါ့နော်ဒီမှာ hydraulic disc brake strand level hydraulic disc brake ကိုသုံးထားတယ်ကောင်လက်ကင်နေပါလေကျွန်တော် stamp နေလဲ carbon ကျွန်တော်ဒီထိုင်ကုန်ငုတ်တွေလဲ carbon ဒါပိုင်းမှာလဲ strand S6 ပတ်လဲဆိုတော့ strand ပဲပေါ့နော်112ပေါ့ဒီကောင်ကကျွန်တော် brake ဘိုင်းမှာလဲ strand level ကိုသုံးတာပေါ့နော်ဒါ strand level အထိုင်ပေါ့နောက် brake မှာလဲ strand level သုံးတာပဲဒီကောင် undirectional carbon fiber သုံးတာပေါ့နော်ဒီကောင်ရဲ့ဒါ Predator ရဲ့ frame မှာအရောင်စက်ပြတော်တော်လှတယ် carbon frame ပေါ့နော်ကဲဒါဆိုတော့ဒီနေ့ဒီဘိန်းလေးကိုကျွန်တော်တို့စင်နေနဲ့ကျွန်တော် pass လေးတွေကျွန်တော်ဒီဘိန်းရဲ့ frame design လေးတွေကိုကျွန်တော်ပြခဲ့ပြီးပေါ့နော်ဒီဘိန်းကကျွန်တော်အချင်းချင်းပြန်ပြောရရင်ဒီက Twitter Predator ပေါ့နော် Predator carbon frame ကျွန်တော် air foul နဲ့ပေါ့ဒီကျွန်တော် customer မှာထားတာဒီ Australian S8 specs နဲ့မှာထားပါပေါ့နော် Australian S8 spec လဲကျွန်တော်တို့ brake device လဲ Australian level brake တွေပေါ့နော်နောက်ဒီ hub တွေကလည်းဒီ Predator မှာကျတော့ကျွန်တော် carbon hub တွေဖြစ်သွားပြီပေါ့အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ပြခဲ့ရအားလုံးနည်းငယ်အသိရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဘိန်းလေးအားပေးထားတဲ့မြကြီးနားမျိုးကကိုမျိုးကျော်တို့လည်းကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်အဲ့တော့ကျွန်တော်နောက်ရက်ဒီဇိုင်းလည်းအခြားသောဘိန်းတွေအခြားသောကာလာတွေနဲ့အတူတူကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်မှပြန်တွေ့ကြပါ